ချစ်တော်ယင်ကောင်နှမအပေါင်းတို့ကိုမင်္ဂလာပါလို့နှုတ်ဆက်တတ်ကြပါတယ်ရှေးဥစွာကျမအနေနဲ့နှုတ်ကပတ်တော်ကိုဖတ်ပြကြပါတယ်ဘယ်မှာတွေ့နိုင်လဲဆိုတော့ဇာခရီးအနာဂတိကျမ်းအခန်းကြီး3အငယ်1ဖြစ်ပါတယ်ဤသူသည်မိသေးကနှုတ်တော်ထင်းစားဖြစ်သည်မဟုတ်လောကျမအနေနဲ့ဒီကနေ့မှာဘသူအကြောင်းကိုပြောပြီးတော့အားပေးတိုက်တွန်းခြင်းလဲဆိုတော့ယေပရောဟိတ်မင်းယောရှုရဲ့အကြောင်းနဲ့ပတ်သက်ပြီးတော့အားပေးတိုက်တွန်းခြင်းပါတယ်ယေပရောဟိတ်ယောရှုတကယ်ပဲတမန်ကျမ်းစာပြန်ကြည့်တဲ့ခါကျတော့နာမည်လဲကြီးတယ်တကယ်လဲအားကိုးထိုက်တဲ့ပရောဟိတ်ယေပရောဟိတ်မင်းဖြစ်တယ်သူ့အကြောင်းအရာဟာဆိုလို့ရှိရင်သူ့ရဲ့အကြောင်းကိုပြန်ဖတ်တဲ့ခါကျတော့ကျွန်တော်တို့အခုလက်ရှိလောကမှာရှိနေတဲ့လူသားတွေကိုပုံဆောင်နေဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ရှိဥစွာကျမအနေနဲ့ဗာအကြောင်းပြောခြင်းလဲဆိုတော့ဒီ prophet ယောရှုရဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျမတို့ဒီတမန်ကျမ်းစာတစ်ခုလုံးပြန်ဖတ်တဲ့ခါကျအများကြီးတော့မရည်ထားဘူးအနည်းချင်းတော့ပဲရည်ထားတယ်သူ့အကြောင်းနဲ့ပတ်သက်ပြီးတော့ကျမတို့သိရတဲ့အကြောင်းအရာကတော့ဇာခရိထံမှာသူရရှိတဲ့ယူပါယုံအားဖြင့်သူ့အကြောင်းကိုကျမအနည်းချင်းသိထားတယ်တမဟောင်းကျမ်းမှာပြန်ကြည့်တဲ့ခါကျတော့အေးဝင်ကလေးတရားနဲ့ပတ်သက်ပြီးတော့ဒီယေပြောဟိမင်းယောရှုရဲ့အကြောင်းဟာတကယ်အရေးပါတဲ့အဓိကခိုင်နိုင်မှုသူတို့သတ်မှတ်ထားတဲ့အရေးကြီးတဲ့ကဏ္ဍတွေထဲမှာသူဟာတစ်ခုအပါဝင်ဖြစ်ခဲ့တယ်။ပယောဖက်ဇခရီဟာဆိုလို့ရှိရင်သူ့ရဲ့ယေပြောဟိမင်းယောရှုကိုဘယ်လိုပြောထားလဲဆိုတော့သူ့ရဲ့ယူပါယုံမှာသင်ဟာတဲ့ဘုရားသခင်ရဲ့ကောင်းကင်တမန်တွေအားလုံးယက်နေတယ်။အဲ့ဒီရှိမှဆိုလို့ရှိရင်တဲ့သူဟာယက်နေတယ်။ယောရှုကယက်နေတယ်ဆိုပြီးပြောထားပါတယ်။အဲ့ဒီယောရှုကောင်းကင်တမန်ရှိမှရက်နေတယ်ဆိုတော့အဲ့ဒီကောင်းကင်တမန်ကတော့ပြီးခဲ့တဲ့ရက်တွေမှာကျွန်မပြောပြထားတဲ့သခင်ယေရှုခရစ်တော်တိုင်ဖြစ်ပါတယ်။အဲ့ဒီကောင်းကင်တမန်ရှိမှဆိုလို့ရှိရင်ယောရှုဟာညစ်ပတ်ပြီးတော့စုပ်ပြက်နေတဲ့အဝတ်နဲ့မတ်တရက်နေတယ်ဆိုပြီးတော့ပြောထားပါတယ်။ဇာခရီးအနာဂတိကျမ်းအခန်းကြီး3အငယ်3မှာဘယ်လိုပြောထားလဲဆိုတော့ယောရှုသည်တဲ့ညစ်ညမ်းသောအဝတ်ကိုဝတ်လျက်ကောင်းကင်တမန်ရှိမှရက်နေသည်ဆိုပြီးဖော်ပြထားပါတယ်။အဲ့ဒီအချင်းရံနဲ့ပတ်သက်ပြီးတော့ကျမတို့ကသိထားဖို့ကယောရှုရဲ့လက်ရဖက်မှာသူ့ကိုတိုက်နေတဲ့စာရမဏရက်နေတယ်ဆိုတာကိုသတိထားဖို့ပဲဖြစ်ပါတယ်စာရမဏဟာယောရှုရဲ့ကောင်းကင်တမန်ခရစ်တော်ဖြစ်တဲ့ကောင်းကင်တမန်ရှိမှသူရက်နေတဲ့ချိန်မှာဘေးညာဖက်ချမ်းမှာဆိုလို့ရှင်စာရမဏကလည်းသူ့ကိုအပြစ်ရှာဖို့အတွက်ချက်ချင်းလာပြီးတော့မတ်တည့်ရက်နေတယ်ဆိုတာတွေ့ရတယ်အဲ့ဒီယူပါယုံမှာဆိုလို့ရှင်တဲ့ယောရှုကမျက်နှာငယ်လေးနဲ့ညစ်ပတ်တဲ့အဝတ်လေးတွေရုပ်ပြီးသူ့အပြစ်အတွက်ပေါ့နော်။ तू ကကောင်းကင်တမန်မင်းဖြစ်တဲ့ခရစ်တော်ယေရှုရှင်မှာသူ့အပြစ်ကိုဝန်ခံဖို့အတွက် तू အဲ့လိုမျိုးမျက်နှာငယ်လေးနဲ့နေနေတဲ့အချိန်မှာတဲ့သူ့ကိုအပြစ်တင်ဖို့အတွက်စာရမဏချက်ချင်းရောက်လာပြီးတော့တဲ့ယောရှုဘက်ကိုလှည့်ကြည့်နေတယ်တဲ့။အဲ့ဒီပုံရိပ်ကတော့ယနေ့လက်ရှိမှာရှိနေကျွန်တော်ကျမတို့ရဲ့အသက်တာကိုပုံဆောင်ထားတယ်။ကျမတို့ရဲ့အပြစ်အတွက်ကျမတို့ကဘုရားသခင်ရှိမှာဝန်ချတောင်းပန်နေတဲ့အချိန်မှာဘုရားသခင်ခွင့်လွတ်ဖို့အတွက်အစဉ်သိရှိနေချင်မှာကျမတို့ကိုလာတိုက်ပြဖို့ခွင့်မလွတ်သင့်ဘူးဆိုပြီးတော့ကျမတို့လာတိုက်တာကတော့စာရမဏပဲဖြစ်ပါတယ်ကျမတို့ရဲ့ကျိုးလွန်ခဲ့တဲ့ပြစ်တွေအတွက်အဲ့လိုရက်နေတဲ့ချိန်မှာတဲ့စာရန်ကကြတော့ဒီလူတွေဟာတဲ့ခွင့်မလွတ်သင့်ဘူးသူ့အပြစ်ကဘလောက်များလဲပြည့်ရတော်တဲမှာရှိတဲ့ဟာတွေသူဘလူဖောက်ပြတ်တယ်ဆိုပြီးတော့စာရမဏနဲ့ကျမတို့ဆွေးချက်တင်ပြီးတော့အပြစ်တွေဖို့နေတယ်တဲ့သူ့အပြစ်ကများလို့သေးတယ်ကလွေပြီးတော့မရှိဘူးဆိုပြီးတော့စာရမဏကတော့ကျမတို့ကိုဆွဲချက်တင်နေပါတယ်။ဒါပေမဲ့ယောရှုကသူ့ရဲ့အပြစ်အတွက်နဲ့သူဘာမှတောင်ဘုရားသခင်ကိုဘာမှတောင်မပြောခဲ့အဲ့လိုမျိုးမျက်နှာငယ်လေးနဲ့အဲ့လိုနေနေတဲ့ချိန်မှာတော့မားတဲ့ကောင်းကင်တမန်မင်းဖြစ်တယ်။ကောင်းကင်တမန်ဖြစ်တဲ့ယေရှုကိုယ်တိုင်ကပြောလဲဆိုတော့လူတွေရဲ့ဖက်ဒီယောရှုရဲ့ဖက်မှာနေပြီးတော့ဒီစာရမဏကိုအရင်တုံ့ပြန်ခဲ့တယ်ဆိုတာတွေ့ရတယ်။ဇာခရီးအနာဂတိကျမ်းအခန်းကြီး3အငယ်နေ့မှာဘယ်လိုပြောထားလဲဆိုတော့"အိုးစာရန်ထာဝရဖျားသည်တင့်ကိုဆုံးမတော်မူပါစေသော။ယေရုရှလင်မြို့ကိုရွေးချယ်ပြီးသောထာဝရဖျားသည်တင့်ကိုဆုံးမတော်မူပါစေသော"ဆိုပြီးတော့ဖော်ပြထားပါတယ်။အဲ့ဒါကလူသားတို့ဖျားသင်ကဘယ်လောက်ချစ်လဲဆိုတော့သူ့ရဲ့ရှိမှကျွန်တော်တို့တကယ်ပဲစစ်မှန်တဲ့နောင်တနဲ့လာပြီးနှုတ်ကတော့ဘာမှမပြောခင်ကြတဲ့ဖျားသခင်ခွင့်လွတ်ဖို့အစဉ်သင့်ရှိတယ်ဆိုတော့ကိုတွေ့ရတယ်အဲ့လိုကျမတို့ဖက်မှာဖျားသခင်ယက်တီပြီးတော့ခရစ်တော်ကိုယ်တိုင်ကျမတို့ဖက်မှာပါတဲ့ခါကျစာရမဏအဲ့ဒီယောရှုရှိကနေပြီးတော့သူ့ရဲ့လျှောက်လဲချက်များနဲ့သူထွက်ပြီးမိမ့်မိန်ပြီးပျောက်သွားတယ်ဆိုတော့တွေ့ရတယ်ဒါကကျမတို့အနေနဲ့တကယ်ပဲ
near I jamaro song zanchin kaya bro, Saramanaga, Pinya doapin, diluri, a pit tabe, dati thinness will be blaube tai, Piata king at tuido, blaube chile, a pit, blaube, mayun me, a pipibazi, Piata king at tuido, cumulon, a pisura meshiba, wood, Sakri and Nakati jan, kayito and ele male, kong in the manga, yin yo the wugu chupilo, subro mimishi maya need a trugu pure. Yoshu will let Pingo Napi shimmy, Subiro. Didn't date that would go same way, Subi Pyopia Tava. Didn't date that would be a catch up, tell my chin will long, Pyo Jimmy Pipare. Yoshu a solution, two appear meandering that would go along to shed needy hago, Crito Coranga, tell my the wool lump unit to lay people up, pity along Kulupere. Diniama, Jamaru Tita Water, Gonkin Nanga, Kulu Ching, which Jamaru Twinine. Kaungke naima ma, kulu chinti ya shi ni re, kulu chinti ya tuya chao, chamaru wa kaungu mbu chi si ma, chamaru tekewe, maa ba re, api chano hapi ta ba, subi, huon khan la yo ne piyata khen ya, chamaru tuya ne, le waka rai ma, tu atte gu siri viro, tui ro ne wai thabi ta piya paare, dini, yong ji jin ha, naa khan lai shao jin me piya paare, da chao, chito nyi ku maung na ma paungu, chamaru ma api taari piya re tuya, ni sin jo za bi me, chamaru matan naima abu, da bi me, Piata can Kulu Chintia ha, Jamaru, Pulo Kate, Pite, Pomo, Jimare, Dwe, Digani, Chidongi, Kumanamaru, and Nine, Piata King, the King Credo, Jamago, Lewaka, and my Jamatu, Sadi Cambiro, Don Long Kate, Jesuro, Katin Chintiago, Mitame, Jesu de Mare, Subro, Piata can Tama, Jamaru, Jesu de Chimambo, Mapa, Jamaru, Mapiosi, as a Gamishi Babu, Subiro, Along Ote, Don Chimare, Jamaru Ale. Tomorrow, you're getting chin to a piago, Jesus in Javasu.